Did you eat ice cream when you were a child? Oh, absolutely. Like, didn't everyone? Did you eat ice cream when you were a child? မင်းကလေးဘဝတော့ ice cream စားခဲ့သလားစားဘူးသလားပေါ့နော်အဲ့တော့သူက Oh, absolutely. တေးကြတာပေါ့ Like, didn't everyone? လူတိုင်းစားတာပဲလေမဟုတ်ဘူးလားပေါ့နော်လူတိုင်းလည်း ice cream ငယ်တုန်းကစားခဲ့ဘူးတာပဲလေမဟုတ်ဘူးလား Absolutely ဆိုတော့အတိအကျပဲဟုတ်တာပဲတေးကြတာပေါ့အဲ့လိုအတိအပဲနော်We used to get them with cones and a flake in them. Used to ဆိုရဲအသုံးအနှုန်းလေးကိုမှတ်ထားပါဖြစ်လေးရှိတာလှုပ်လေးရှိတာ We used to get them ice cream တွေကိုငါတို့ရလေးရှိခဲ့တယ်ပေါ့နော်ရတယ်ဘယ်လိုတွေရလဲဆိုရင် cones ပုံမှန်ပြရသလိုဒီ cones လေးနဲ့ flake in them အဲ့ဒီအထဲမှာ flake ဆိုတာဒီအချောင်းလေးလဲပါတယ်ပေါ့နော် Whenever we went to the beach and there was an ice cream van nearby that was quite nice.Whenever we went to the beach, ငါတို့ကမ်းခြေကိုသွားတဲ့အခါတိုင်းမှာ there was an ice cream van nearby. အနီးအနားမှာ ice cream ရောင်းတဲ့ van လေးကရှိတတ်တယ်ဗောနော်။ van ဆိုတာကျွန်တော်ပြောနေတဲ့ဘင်ကာဆိုတာလေ။အနီးအနားမှာ ice cream van ကလည်းရှိတယ်ဗောနော်။အဲ့တော့ that was quite nice. ဒါအတော်လေးကိုကောင်းပါတယ်။ Can you make ice cream yourself? Can you make ice cream yourself? မင်းကိုယ်တိုင်ရော ice cream လုပ်တတ်သလား?I mean, I could if I had the time and the ingredients and a recipe book. Hey, that you are looked at the looked at full of here. I mean, nga so lo ra kwa. I'm good. Nga lou nai ne. If I had the time, nga ma a chain shi me so yin bo no. Pi lo the ingredients lo at the tell ya me pisi de bo no. Pa win pisi de nga ma shi me so yin. Pi lo a recipe book. Recipe book so ra.ဘလို့လောက်ရမယ်ဆိုရဲလုံနီးစာအုပ်တုပ်လည်းရှိမယ်ဆိုရင်ပေါ့နော် and the patience အဲရေဒီယံမကသေးဘူးပေါ့နော် and the patience စိတ်ရှည်မှုလည်းရှိမယ်ဆိုရင်ပေါ့နော် but I don't have any of those things so not right now sadly sorry အဲတော့ I don't have any of those things ငါမှအဲအရာတွေကတခုမှမရှိဘူးအဲတော့ not right now အခုတော့မလုပ်နိုင်ဘူးပေါ့နော် sadly စိတ်တော့မကောင်းပါဘူးပေါ့နော်Sorry, whenever I want. Life is like ice cream. We should enjoy it before it melts. Life is like ice cream. ဘဝဆိုတာရေခဲမုန်လိုပဲ. We should enjoy it before it melts. ရေမပျော်ခင်ကျွန်တော်တို့ပျော်ရွှင်ခံစားသင့်ပါလေတဲ့. Did you eat ice cream when you were a child? Oh, absolutely. Like, didn't everyone? We used to get them with cones and a flake in them whenever we went to the beach. And there was an ice cream van nearby. That was quite nice. Can you make ice cream yourself? I mean, I could if I had the time and the ingredients and a recipe book and the patience. But I don't have any of those things, so not right now, sadly. Sorry.Life is like ice cream. We should enjoy it before it melts. တခုခုချက်တဲ့ပြုတ်တဲ့နီးကို recipe လို့ခေါ်ပါတယ်။ဥမာအနေနဲ့ဆိုရင် a recipe book ချက်နီးပြုတ်နီးစာအုပ်တအုပ်ပေါ့နော်။အဲ့တော့ချက်နီးပြုတ်နီးစာအုပ်ထဲမှာပါတဲ့အတိုင်းချက်နီးအတိုင်းချက်တော့ follow the recipe ဆိုရဲစကားစုလေးနဲ့သုံးပါတယ်။ You need to follow the recipe. မင်းချက်နီးပြုတ်နီးစာအုပ်အတိုင်းချက်နီးပြုတ်နီးအတိုင်းပေါ့နော်။ like ချက်ဖို့လိုတယ်ပေါ့နော်။အဲ့တော့ကိုကတခုကိုချက်နီးသိတယ်အဲ့ဒီချက်နီးကိုတရားရောက်ကိုပြောပြတာကို share the recipe လို့သုံးပါတယ် finally I convinced my mother to share the recipe finally နောက်ဆုံးမှာတော့ I ငါက convinced ယုံကြည်လက်ခံစေခဲ့တယ်ပေါ့နော်ငါအမေကိုချက်ပြုတ်နီးကို share ပေးဖို့အတွက်ပေါ့နော်ငါ့ကိုဝေမျှပေးဖို့အတွက်ငါယုံကြည်စေခဲ့တယ်လက်ခံစေခဲ့တယ်ဆိုတဲ့အတိတ်ပဲပါသူတို့ blue round အနေနဲ့လည်းသုံးလို့ရပါတယ် recipes I tried some recipes from this book ငါဒီစာအုပ်ကချက်နီးပြုတ်နီးအချို့ကိုစမ်းပြီးချက်ကြည့်ခဲ့တယ်လောက်ကြည့်ခဲ့တယ်ပေါ့နော်တခုကိုချက်နီးပြုတ်နီးအတိုင်းလိုက်လောက်ထားတာအသေးစိတ်တသွေးမသိမ်းပေါ့နော်လိုက်ချက်ထားတာဆိုရင် the dish is made to a traditional Burmese recipe ဒါမြမရိုးရာထုံးစံအတိုင်းပဲအတိအကျကောင်မှဒီအစားအသောက်ကိုချက်ထားတာပေါ့နော် the dish ဒီဟင်းလျာဒီအစားအသောက်ကို the dish is made to a traditional Burmese recipe ကိုကိုရိုင်ရနေချက်နီပြုတ်နီးအစ်တစ်ခုဘာလို့လုပ်မလဲကိုစိတ်ကူးနေကိုရောဆက်ပြီးမှချက်လိုက်တာထွင်လိုက်တာကိုကြတော့
new recipe လို့သုံးတယ် try a new recipe ပေါ့နော် I tried a new recipe and it was a great success ငါချက်နေပြောင်းနေအစ်တတစ်ခုထွင်လိုက်တာကွာထွင်ပြီးငါဖာငါငါနေငါဟန်နဲ့ချက်လိုက်တာဒါအရန်ကိုအောင်မြင်သွားခဲ့တယ်အဆင်ပြေသွားခဲ့တယ်ပေါ့နော် this is delicious can you give me the recipe ဒါအရန်အရသာရှိတာပဲမင်းငါ့ကိုချက်နေပြောင်းနေကိုပြောပြလို့ရမလားပေါ့နော်ဒီသုံးနှုန်းကိုတင်စားပြီးလဲသုံးလို့ရပါတယ်What is your recipe for success? အောင်မြင်မှုအတွက်မင်းရဲ့နည်းလမ်းကဘာလဲပေါ့နော်တခုခုလောက်တဲ့နည်းစနစ်ပေါ့နော် method ဆိုတဲ့အဓိပ္ပာယ် What is your recipe for success? အောင်မြင်မှုအတွက်မင်းရဲ့နည်းလမ်းလိုအပ်ချက်ကဘာလဲပေါ့နော် Now များအဖြစ်တွဲသုံးတဲ့အသုံးတော့ recipe for disaster disaster ဆိုတာကတော့ဘေးဒုက္ခဘေးဒုက္ခဖြစ်ဖို့ဖိတ်ခေါ်နေတယ်လို့ပဲဆိုတဲ့ပုံစံမျိုးတက်ရောက်တယ်ပေါ့နော်မြန်မာလိုဆိုရင်တော့Your plans, I think, are a recipe for disaster. ငါထင်တယ်မင်းရဲ့အစီအစဉ်တွေကတော့ဒါဘေးဒုက္ခဖြစ်မဲ့နီလန်ပဲ Recipe for disaster. Can recipe for disaster. Can recipe for disaster. Otherwise, that's a recipe for disaster. သူကဘာအကြောင်းအရာနဲ့ပတ်သက်ပြီးပြောနေလဲတော့မသိဘူးပေါ့နော်။ဒါပေမဲ့သူပြောချင်တာ otherwise အဲ့လိုမှမဟုတ်ရင်တော့ဒါ recipe for disaster. ဒုက္ခရောက်မဲ့နီလန်ပဲသူပြောတဲ့အတိုင်းမဟုတ်ဘူးဆိုရင်တော့တခြားနီလန်ကတော့ဒါဒုက္ခရောက်မဲ့နီလန်ပဲလို့ဆိုလိုတာပါ